အလုံးမင်္ဂလာပါကျွန်တော်ကတော့အောင်စရာဦးဖြစ်ပါတယ်ကျွန်တော်ကတော့ကွန်ပျူတာနဲ့ပတ်သက်တဲ့ဗီဒီယိုတူတိုရီယယ်လေးတွေကိုမျှဝေပေးနေတာပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ Microsoft Excel မှာဒီအဖြစ်များတဲ့ error တွေနဲ့ပတ်သက်ပြီးတော့ဒီခဏခဏမေးနေကြတဲ့သူတွေလည်းရှိတယ်ဖြေရှင်းနေရတဲ့ကိစ္စတွေလည်းရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဒီ error လေးကိုဖြေရှင်းတဲ့နည်းလေးကိုမျှဝေပေးဖို့ဖြစ်ပါတယ်အားလုံးပဲကျွန်တော်နဲ့အတူတူကြည့်လိုက်ကြအောင်ဒါကျွန်တော်တို့ Excel မှာ A4 size paper တရွက်ကိုကျွန်တော်ဇာတ်ကွက်ကလေးချထားတာပါအဲ့တော့ကျွန်တော်တို့ဒီဇာတ်ကွက်ကလေးကိုဒါ print preview မှာကြည့်လိုက်မှာဆိုရင်အဲ့ကျွန်တော်တို့ top တို့ bottom တို့ left တို့ right တို့ဟာဒါကျွန်တော်တို့လိုချင်တဲ့ server side အနေအထားလေးကိုဒါကျွန်တော်တို့ကနေရာချထားရပါတော့လိုနေရာချထားပေမဲ့ကျွန်တော်တို့ print ထုတ်တဲ့အခါမှာprint ထုတ်တဲ့အခါမှာဒီကျွန်တော်တို့ဒီ computer ထဲမှာနေရာချထားတဲ့ပုံစံမျိုးမဟုတ်ဘဲနဲ့အဲ top ကပို့နေပို့ပြီးတော့နေရာကြီးတွေဟာနေတာ left တို့ right တို့ဒါမျိုး bottom တို့ကကိုလိုချင်ကိုထားချင်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ server တွေကြုံနေတာဒါမျိုးတွေတော်တော်များများအိမ်ထဲမှာကြုံရပါတယ် print ထုတ်တဲ့ခါကျရင်ဒီလိုပြဿနာမျိုးတွေကြုံရတယ်အဲ့တော့ဒီလိုပြဿနာမျိုးဖြစ်ရတဲ့အဓိကအကြောင်းရင်းကတော့ကျွန်တော်တို့ဒီExcel မှာကျွန်တော်တို့က scale တွေ깟ထားတာရှိတယ် Excel scale တွေမှာ A4 size တွေ A4 size တွေဒါမျိုး legal size တွေကျွန်တော်တို့ scale 깟ထားတာရှိတယ်အဲ့ခါမှာကျွန်တော်တို့ဒီ margin တွေမျိုးမျိုးပြောင်းလဲပြီးတော့သုံးတဲ့ခါမှာဒီ scale နဲ့မ깟တဲ့ခါကျတော့ဒီကျွန်တော်တို့ထားတဲ့ margin ပုံစံအတိုင်းမဟုတ်ဘဲနဲ့ဒီအပြောင်းအလဲတွေဖြစ်လာတာပေါ့နော် print out မှာအဲ့ဒီတော့ကျွန်တော်တို့ကဒီဟာတွေကိုဒီဟာကိုဖြည့်ရှင်းဖို့အတွက်ကကျွန်တော်တို့လဲပါတယ်လောက်ရမှာအဲ့ဒီကျွန်တော်အခုအဲ့နီလန်လေးကိုပြပါမယ်အဲ့ဒီနီလန်လေးအတိုင်းလုပ်ကြည့်ပါအဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီ file ကိုသွားမယ်ပေါ့နော်ကျွန်တော်ဒီ file နဲ့ဝင်မယ် file နဲ့ဝင်ပြီးတဲ့ခါကျရင်ဒီမှာအောက်မှာ option ရှိတယ် option နဲ့ဝင်မယ် advance ကိုဝင်မယ် advance ကိုဝင်ပြီးရင်ဒီဘက်က scroll bar လေးကိုဆွဲချပေးမယ်အောက်ကို scroll bar လေးကိုအောက်ကိုဆွဲချလိုက်မယ် scroll bar လေးကိုအောက်ကိုဆွဲချပြီးတော့ဒီမှာကျွန်တော် general အထိရောက်သွားမယ်အဲ့ဒီမှာဒီ general ကိုရောက်သွားမယ်ဒီ general ကိုရောက်ပြီဆိုရင်ဒီ general ရဲ့ဒီအောက်မှာ scale content for A4 or 8.5 into 11 in ဘောနော် paper size ကိုဒီကျွန်တော်ဒီကောင်ကိုဒီမှာ span check လေးရှိနေလိမ့်မယ်အဲ့ span check လေးကိုကျွန်တော်တို့ဖြုတ်လိုက်ပါအဲ့ span check လေးကိုဖြုတ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ကအဲ့ဒီ error ကိုဖြေရှင်းပြီးသားဖြစ်ပါလိမ့်မယ်အဲ့တော့ဒီ span check လေးကိုဖြုတ်ပြီးတော့ okay နှိပ်လိုက်ပါဒါဆိုရင်အလုံးအဆင်ပြေသွားပါမယ်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့အားလုံးပဲအဆင်ပြေကြမယ်လို့ထင်ပါတယ်။နောက်ထပ်လည်းဘယ်လိုဗီဒီယိုလေးဆက်ပြီးတော့လုပ်ပေးစေချင်လဲ။အောက်က comment မှာရေးသွားနိုင်ပါတယ်။အားလုံးကိုကျေးဇူးအထူးပဲတင်ပါတယ်။